ซาไลตุสิเลยผู้เบิกก็อิมตันก้องเนี่ยเตยอะยะตาฤทธิ์สิเนี่ยดิเบิกที่ไล่เปลี่ยนโดเลยดิเบิกก็อิมตันก้องเนี่ยอะยะตาฤทธิ์สิเนี่ยไม่ก้องနိုင်အောင်ပေါ့လေမก้องနိုင်အောင်ဒီတော့မก้องနိုင်တဲ့လောက်ချဲပြီးတော့ဟောနေပြန်လို့ရှိရင် မပေးနိုင်အောင်ဖြစ်နေမှာပဲဒါကြောင့်ဟိုပဋ္ဌာန်းနဲ့ဆိုင်ရာကိုတော့ခဏိတခံရကြစုရဲ့လို့
Evelu Piotade Patampi Siga Kuma Sashipi Kuma Lida Chopi Silo, Yambi Melu Tabo Pioro Then you only Pioyan Pianna in Delu Yusa Pido Can it be out? Yoya Bame Sambayota Pisi Sambayota Pisayo Sadu Madu Yosa Moonim Nitu Lazo Ashinjaya Wem Maguada Bo Layleon Nindo Sambayota Daddy Dubian Jesu Bujin Lekana Sido Nankana Leva Pisi Deadi Ati Pogo Dadawa Dunga Mano တရားသဘောသာသင်္ချာရှိပါသည်တကားမနေ့တုန်းကပုဂ္ဂိုလ်တတ္တဝမရှိသူငါမရှိအတ္တမရှိလို့မနေ့ကမှပြောခဲ့ရတယ်ပထမ်ပစ္စည်းတိုင်းကဒီအတိတ်ပဲကိုပြနေပါတယ်အတိပုဂ္ဂိုလ်တတ္တဝသူငါမနောဘယ်ပုဂ္ဂိုလ်ရဲ့လို့ရှိလိမ့်မလို့ တတဝါလို့ထင်နေပေမဲ့ဘယ်မှာတတဝါရှိလိမ့်မလို့ဒီတရားသဘောတွေသာရှိတယ်အတ္တလို့ငါလို့အကောင်အထဲလို့အဲအသက်ကောင်းလက်ပြားကောင်းလို့ဒီတလောကလုံးကယူဆနေပေမဲ့ဘုဒ္ဓမြတ်စွာကမရှိဘူးအတ္တမရှိဘူးအတ္တကိုအမျိုးမျိုးနာမည်တပ်ပြီးတော့နေကြပေမဲ့လို့အတ္တမရှိဘူး ဒီယုတ်တရားနန္တရားတွေသာဆင်းရဲကိစ္စကိုရွတ်ဆောင်နေကြတယ်လို့အာတိပုဂ္ဂိုလ်တတ္တဝါသူငါမနှောတရားသဘောသာထင်ရှားရှိပါသည်တကားလို့ဒါတော့သိသွားတော့ဒါတော့မြင်သွားတော့လောကမှာဖြစ်ပြနေကြတဲ့လောကမှာအရေးတကြီးကျူးစားနေကြတဲ့ကိစ္စတွေ ကိုရေဖြစ်ကုန်တာပဲရေဖြစ်ကုန်တာအမတန်ပိုတဲ့ကိစ္စတွေပဲတလို့ဖြစ်သွားတယ်ဒီတံပယုတ်တပစ္စည်းကိုဗုဒ္ဓမြတ်စွာဟောတော်မူလိုက်တာကလည်းတန်ကဟိုတမပြီးတော့နေအောင်ပကဧကုပ္ပါဒအတူးဖြစ်တယ်ဧကနိရောဓအတူးချုပ်တယ်ဧကလမ္မနအာယုန်တစ်ခုကိုအတူတူဝိုင်းပြီးတော့ယူကြတယ်ဧကဝတ္တုက မိရာတစ်ခုကိုဝိုင်းပြီးတော့မိကြတယ်ဒီတရားတွေဥပမာစိတ်ရယ်စေတသိက်30လောက်ရယ်အတူတူဖြစ်ပြီအတူတူဖြစ်ပြီဆိုလို့ရှိရင်တမသွားတာပဲဒီတရားကစိတ်ရယ်ဒီသဘောကစိတ်ရယ်သဘောဒီသဘောကဖတ်တာရယ်သဘောဒီသဘောကဝေဒနာသင်ညာရယ်သဘောလို့ခွဲမရဘူးတမသွားတယ် ဒီသဘောကဖတ်တာရဲ့သဘောဝေဒနာရဲ့သဘောသင်ညာရဲ့သဘောလို့ခွဲပြီးမသိနိုင်ဘူးအဲ့ဒါလောက်ရှင်ပြီးတော့နေတဲ့တရားတော်တွေကိုဗုဒ္ဓမြတ်စွာကတော့တိတော်မူတယ်ကိုခွဲပြီးတော့တိတော်မူတယ်အကယ်၍မြာဗုဒ္ဓမြတ်စွာပွင့်တော်မမူလို့ရှိရင်ဘုန်းကြီးတို့ကအဲ့ဒီအချိန်မှာဒါအတ္တဒီစိတ်နဲ့စေတသိက်တွေကိုအတ္တလို့စွဲမှာ စွဲကိုစွဲခဲ့ကြပြီစွဲလဲစွဲနေကြပြီဘုဒ္ဓမြတ်စွာကမဟုတ်ဘူးဒီအာယုံကိုတိတဲ့အချိန်မှာဖတ်တာလဲပါတယ်ဝေဒနာတင်ညာလဲပါတယ်ဖတ်တာကအာယုံကိုထိတယ်ဝေဒနာကအာယုံကိုခံစားတယ်တင်ညာကအာယုံကိုမှတ်တယ်စိတ်ကအာယုံကိုရအောင်ယူတယ်ကုသိုလ်စိတ်ဖြစ်တယ်ဆိုလို့ရှိရင်တတ္တကယုံကြည်တယ် တတိကဒီအာယုံကိုအမှတ်ရနေတယ်အဲ့ဒါလို့ပေါ့လေဗုဒ္ဓမြတ်စွာကခွဲတော်မူလိုက်တာဗုဒ္ဓမြတ်စွာကတမအပြီးတော့နေတဲ့တရားတွေကိုတမျိုးစီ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 ခွဲတော်မူလိုက်တာဘယ်လောက်ညာညာတော်ကြီးအံ့ဩစရာကောင်းတုံးအဲ့ဒါလို့မခွဲနိုင်ရလို့ဗုဒ္ဓမြတ်စွာပွင့်တော်မမူတဲ့အချိန်ကြတော့အတ္တဟိုအာယုံကလေးမြင်တယ်ဆိုရင်အတ္တကမြင်တာဟိုအတန်ကိုကြားတယ်ဆိုရင်အတ္တကကြားတာ ကိုအရသားကိုသားရတယ်ဆိုရင်အတ္တကသားရတာနဲ့ဟိုကဘာကြီးရှိကြတဲ့ကပညာရှိအခေါ်ခံတဲ့ပုဂ္ဂိုလ်တွေက
Telo ada sore ayah waktu lihat kuku tuan dah lagi ada. Taka tayar lawa mesti yang tuan yang mahabe tuan yang mahabe. Taka yang puni dua malu le. Tidak ada rene. Budam ya soane. Ayo yu biro lagi jadi pido. Amiasu boleh jangan senlu kadain dulu. Lokai nejare lalu ya. Tengok doyu magau magung jadi. Magung lomu lobar cikung jadi dodar cikung jadi. Lobar dodar cikung jadi lomu. Amama ayun ayun dusrai dua biulu. Beliba jaja bi jaga la bi jaja umah belu. Telo mene ro Buddha miaswa Jesus ro tengai thale. Buddha miaswa dihu do nimena potong lo melayan do. Loga di amau ni pin nige desura. Oh de bama mati jau. Buddha miaswa dihu do lamenda puno memula lo si do. Amau ni pin mesura mana bama mati ge jau. Jaku leden cene kebawa dari anesung barami pi pido. Emudan cije le nyando sin apine. Buddha miaswadi hudo nemeni bueno mulalu. Tiada ego, tersen tiada ego, belau kau lagi dale. Tersen tiada adi ego ben, amya lalu mampiu. So baru bo, kebawa kebawa amya sung lalu mampiu. Tersen tiada adi gilele macicje sade bu. Edah dong lalu mampiu. Poni juga dia cene cipu. Emudan wam jauh ni bade. Tambyo da beseyo sadu madu yo samune nidu la zwa shin ya ya we magwa da bo lai le yo nai do tambyo da tadi du phin jesu pyu nai do nankana le ba pisi taya di adi poggo tadawa tu nga mano taya da bo da thin sha si ba di daga iti idu bodin dan da phin yu da nyan lo da phin Uswajana tibi malayam, miyala wene tijero mudo miya swapyaku, wondami kono tong mwang bunglo mwang layam, chimwang tomana, pananyo jyo leso moywe, chiko gato ba yipaya. Amen. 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 Just eat namyo ga le. Nak biasa, web yang dah biasa itu, nampi yang dah ga, kau melayu, sian le. Web yang dah biasa ga, sian go macam bu, sian biro jisu biro dah sura ga, macam bu aduru sian biro, oh kiri aduru tuha biro, tayau tayau jisu biro dah sura ga do, macam bu, jauh lo macam bu, macam bu jisu biro dah, ni anda mula labian le. Webiyoda biseyo yada chaupa bongyue thadu. Nabayong nam biseyo bang bisi dachin diwe. Didi dweja sumija li. Tama dabo malay layobe. Jesu biu naino webiyoda tadi dubien. Jesu biu naino taha zada webiyo pure zada webiyo. Pesa zada webiyo dungwa bisi deyadi. Adi bogo tadawa dunga mano daya dabo da tinsha shibadi dagaare. Pyongmyang, pyongmyang. Namyoda bisi ga shim bido ma chenjin jesu bujaare. Webiyoda bisi ga mashim ma bude. Mashim be melo jesu bujaa bianyore. Daga, di emadang tiburo kauna bo le dabe me lumyaga en nalebo malwe babu. Nah lewo malu ebene, siapa jaga benda jom poh biro, tuh dan ni deh tuh yang poh ni terdung lu suro. Buddha miaswa, tawarin dan nabi ma, abidu ma deh ya hodoh mudo. Nah lu dek awne, nadi ga nyanyi lu, toro le nah le jaga. Tapi ma deh ya ma ya bahu, deh ya ya bu yang jare ma, di tuh yang biro, tuh dan poh yang mu ya bahre. Eri tu dan dia horam mulai mana dia tu bawa biru dia ya jahpare. Hujiga eri ni ko mi biru biru mata dah holu sih. Di bawah itu saya wenzahu meluahu. Dajau tu dan ko miam miam tuan biru hobi ma.
ဒီပိဋကတ်စိတ်ဝင်စားမယ်လို့ဆိုတာကိုဘုန်းကြီးကအတုယူပြီးတော့မှသုတ်တန်နဲ့မြတ်မြတ်သွင်းပြီးတော့ဟောပေးနေတာကြက်ခုဝိပယုတ်တာပစ္စည်းဆိုတဲ့ဥစ္စာအိုးပထမဆုံးဟေတုပစ္စည်းတုံးကလေးကိုကစိတ်ဖြစ်ရင်စိတ်ကြောင့်ဖြစ်တယ်ရုပ်ဖြစ်တယ်စိတ်စိတ်တစားရုပ်ဖြစ်တာမှအတုဖြစ်တာအတုဖြစ်ပေမဲ့လို့ရှင်းရသလားလို့ဆိုတော့မရှင်းပါဘူး သမားနေအောင်ညီမျှရတယ်လားမညီမျှပါဘူးမညီမျှရင်ကျေးဇူးမပြုဘူးလားလို့ဆိုတော့ကျေးဇူးပြုပါတယ်တဲ့ဘယ်လို့နီးနဲ့ကျေးဇူးပြုလို့မရှင်းပေမဲ့လို့ဝိပယုတ်တာတတ်တည်နေအချင်းချင်းကျေးဇူးပြုနေကြတယ်တဲ့ကောင်းနဲ့တဲ့ကောင်းအဲ့ဒီဟေတုပစ္စည်းနဲ့ဆိုင်ရာပဲပဋိသန္ဓေအချိန်မှာပဋိသန္ဓေစိတ်ဖြစ်တယ်ကမ္မစရုပ်ဖြစ်တယ်ဟိုကလ ကလသုံးစီးဆိုတဲ့ရုပ်နဲ့စိတ်စေတသိက်နဲ့မရှင်းပါဘူးတမဘယ်တော့မှတမဖြစ်အောင်မရပါဘူးတမဖြစ်အောင်မရဘေးမဲ့လို့ဗုဒ္ဓမြတ်စွာရဲ့ဉာဏ်တော်နဲ့ကြည့်လိုက်တော့အချင်းချင်းကျေးဇူးပြုနေကြတယ်ဒီလူပုံမှာဆိုလို့ရှိရင်အဲ့ဒီရုပ်သုံးခုမပါရင်စိတ်ကိုမဖြစ်နိုင်ဘူးစိတ်စေတသိက်ကိုမဖြစ်နိုင်ဘူးစိတ်စေတသိက်မဖြစ်လို့ရှိရင်ရုပ်သုံးခုလည်းမဖြစ်နိုင်ဘူးတခါဒီ စိတ်စေတသိက်မပါရင်လဲခုနကကလသုံးစီးရုပ်သုံးခုမဖြစ်နိုင်ဘူးအဲ့ဒါကျေးဇူးပြုနေကြတာအချင်းချင်းကျေးဇူးပြုနေကြတာတတ္တိကတော့ဟိုပဋ္ဌံပစ္စည်းတဲ့မှာဟေတုတတ္တိနဲ့လဲကျေးဇူးပြုတယ်သာဇာတတ္တိနဲ့လဲကျေးဇူးပြုတယ်ဥပါနေတ္တိယတ္တိနဲ့လဲကျေးဇူးပြုတယ်နဲ့ဒါတွေသိပ်ပြီးတော့ပြောနေဖို့သိနေဖို့တော့ကောင်းတာပေါ့ဉာဏ်ကြီးဖို့တော့ကောင်းတာပေါ့တရားရဖို့တော့မဟုတ်ပါဘူးဉာ
Tarali. Cho chin sa pang angang aka yada chao ba yo tare pisi de kuma. Subarabo, sabo de kuma. Ayada chao ba yo tado ka. Eri ayada chao ba tama bido tata de doadala madoabu. Ayada chao ba guenida. Ayada chao ba guenida usaha dida ba ye. Ayada yo ya chao ba guenilum ya. အချင်းချင်းကျေးဇူးမပြုဘူးလို့မထင်လိုက်နဲ့ဒီဒီဟင်းချက်ထားပဲပေါ့လေစတဲ့အရာသာကလေးလည်းဘာမှမနဲ့ကလေးအချင်းကလေးများထဲလိုက်ကောင်းမဲအချင်းကလေးလည်းဘာမှနဲ့အချိုးနဲ့ပေါ့သလားလို့အဲအချိုးကလေးလည်းဘာမှအငငါမပါပဲကိုအငငါကလေးလည်းဘာမှဒီဒီအရာသာကလေဒီဟင်းတစ်ခုကကျေးဇူးပြုနိုင်တာတဲ့ကောင်းတဲ့ဟင်းကိုလို့ချီးမွမ်းလာအောင် ยิสุปิゅနိုင်တဲ့ဥစ္စာအရသာ၆ပါးရောထားပေမဲ့လို့အချင်းချင်းဒီတမမသွားပဲနဲ့အချင်းချင်းတော့ယေစုပြုတယ်ဟင်းတစ်ခွက်ဟင်းတစ်မျိုးယေစုပြုနေပုံသာကြည့်တော့ဒါကြောင့်ဝိပယုတ္တပစ္စယောယသာ၆ပါးပေါင်း၍ထားသူနှစ်ပါးယုံနံပစ္စယုပံပစ္စည်းတစ်ချိန်ဒီဝဲတိတိတွေ့ကြဆုံမိကြလိတမသဘောမလိုက်လျောသော ဝိပယုတ္တသတ္တိတုပြင်ကျေစုပြုနိုင်သောသဟဇာတဝိပယုဟုတ်တယ်ဒါကဟုတ်သဟဇာတပစ္စည်းတုံးကဘုန်းကြီးပြောခဲ့တယ်အတုတစ်ခွက်ဖြစ်အတုဖြစ်အတုဖြစ်ဆုံမိတယ်ဒီယုံနဲ့နံနဲ့ယုံနဲ့နံစရာစိတ်စေတဲ့သိနော်ယုံနဲ့နံနဲ့ဆုံမိတယ်ရောသလားမရောဘူးယေစုပြုသလားမပြုဘူးလားပြုတယ်သဟဇာတဝိပယုပုရိဇာတဝိပယုဒီရှေ့ကနေပြီးတော့ရူပယုံကအရင်ဖြစ် ဆိုပါတော့ဗောလေစက္ကုဝတ္ထုကအရင်ဖြစ်နောက်ကစက္ကုဝိညာဉ်ဖြစ်ရှင်းနေနောက်နေတော့နည်းနည်းကလေးကွာကွာပြီမဲ့လို့ကျေးဇူးမပြုဘူးလားသိပြုတာပဲသိပြုတာပဲဒီပုရိဇာတဝိပယုပိစ္ဆာဇာတဝိပယုအရင်ယုတ်ခန္ဓာကြီးဖြစ်ပြီးတဲ့နောက်စိတ်တည်းစေတသိက်တွေနောက်ကဖြစ်လိုက်တာရှိတယ်အဲနောက်ကဖြစ်လိုက်တဲ့စိတ်တည်းစေတသိက်တွေကလည်းဒီရှိကဖြစ်ပြီးသားဖြစ်တဲ့ယုတ်ခန္ဓာကြီးကိုကျေး
ဆေဟယောသားလို့ရှိရင်ယုတ်တိပါညံ့သွားတာကြည့်တော့ဒါကြောင့်ဒီနောက်ကနေပြီးတော့လေကျေးဇူးပြုတယ်ပစ္ဆာဇာတာဝိပယောယောတော့ယောသလားမယောဘူးကျေးဇူးမပြုဘူးလားသိပြုတာပဲဝိပယောတာပစ္စယောယသာ၆ပါးပေါင်း၍ထာသူနှစ်ပါးယုံနံပစ္စယုပံပစ္စည်းတစ်ချိန်ဒီဝဲသီသည်တွေ့ကြဆုံမိကြလီသမာသဘောမလိုက်လျောသောမလိုက်လျောပဲ
Jesus piu nain do. Taha zada wibiyo, pure zada wibiyo. Pesa zada wibiyo, dungwa besi deyadi. Adi bogo dadawa dunga mahno. Deyada boda tinsha shiva didega idi idu. Bodin dang dabin yu da nyando dabin uswa jana di bimalayim. Miala wene di zedo mudo miaswa piyago. Wundami gono to mwang bundo manglaye chimwanto mana. Pananyo jo leo moye siko gado ba I paya. Ati pesi, pesi de. Ati pesi ga si de. Si bido jesu piu de. Daga, di ponyi do si runga, yoga bida de. Taha zada pesi dunga, taha zada pesi ya. Pesi yo, a jo piu kanya de, pesi yo banyo, si go si ya de. Ma si bene jesu ma piu ba bu. Pure zada pesi surale, si go si ya de, si. Pesi gale si yare, pesi ubangale si yare. Edro si nire usago, ati, dalu kore. Konaga pesa zada pesi surale, si go si yare, dago pesa zada ti. Ahara, asa ahara duega, kanago jesu bure sura, si go si nire. Eri si doma jesu bulumu, ahara ti. Indri yati sura usa, yo ziwi dindrega, o tenirunga piore, abde sura ziwi daga, kanago go jesu bu nire lo. ပြောခဲ့တယ်မဟုတ်လားအဲ့ဒါပစ္စည်းတရားကလည်းရှိရတယ်ဂျေဇုပြုခံတဲ့ပစ္စယုပန်တရားကလည်းရှိနေရတယ်အဲ့ဒါလို့ရှိနေတုံးမှာဂျေဇုပြုနိုင်တယ်လို့အဲ့ဒါလို့ဟောတော်မူတဲ့တရားတော်ကအဋ္ဌိပစ္စည်းလို့ခေါ်ပါတယ်အဋ္ဌိပစ္စယောမြေမြင့်မူသည်ထိုးထိုးဆိုင်ရွှင်မြတ်သည်ပင်အားထောက်ပံ့လာသူတင်ရှားရှိကြိုက်တင်ရှားရှိပြိုင်ထောက်ပံ့နိုင်သောတတ္တိဒုပြင်လို့ မြေကြီးကသက်ပင်တွေကိုစိန့်ရွှင်းနေအောင်ထောက်ပံ့တယ်ထောက်ပံ့တယ်ဆိုတာမြေကြီးကရှိနေရတယ်သက်ပင်တွေကရှိနေရတယ်မြင့်မောတောင်ကရှိနေရတယ်သက်ပင်တွေကရှိနေရတယ်မြင့်မောတောင်ကရှိနေရတယ်သက်ပင်တွေကရှိနေရတယ်အဲ့ဒါလို့ပေါ့လေအကြောင်းနဲ့အကျိုးဟာရှိနေမှဂျေဇုပြုတာကိုအဋ္ဌိပစ္စည်းလို့ခေါ်တယ်လို့သိရအောင်လို့ဟောမြေကြီးနဲ့ အပြင်းဉျင်ရှိကြတော့ဂျေဇုပြုတယ်လို့မြေမောတောင်ကြီးကအဲတဲ့ပင်တွေကိုစိန့်ရွှင်နေအောင်ရှိတော့ဂျေဇုပြုတယ်လို့မရှိလို့ရှိရင်သူမရှိလဲဂျေဇုမပြုနိုင်ဘူးတဲ့ပင်မရှိလဲဂျေဇုမပြုနိုင်ဘူးအပြန်လာရှိရတယ်လို့အဲ့ဒါလို့သဘောကိုအဋ္ဌိပစ္စည်းလို့ခေါ်တယ်ဒါတွေဟာသဟာဇာတ္တိတဲ့ပုရိဇာတ္တိတဲ့ပိစာဇာတ္တိတဲ့ဟိုခုနကပြောခဲ့တဲ့ဒီဝိပယုတ်သုံးမျိုးလဲပါတယ်အာဟာရတ
ตัมมิญญตัญญันโดจีเนห่อတော်มูทาเดเนาะอธิปิสิงามโยตองสิบาเดลุตัมมิญญตัญญันโดจีเนห่อတော်มูทาเดเนาะอธิปิสโยเมียนเมียนโมติโทโตสิ้นหวินเมียนติเปนอาท่องปั่นลาดูทินชาสิเปียงท่องปั่นနိုင်โดตัตติดูเพียงเจซูปุနိုင်โดตะหะสาตัตติปุเรสาตัตติเปสสาสาตัตติอาหารัตติอินทรียัตติงาบะปิสิเตยาติอธิปุคโคตะนวะตุงามโน တရားတော်သာထင်ရှားရှိပါသည်တကားဣတိဤသို့ဘောဓိတံသဗ္ဗညုတာညာတော်သာဖြင့်ဥစွာကြနာတည်တည်မှလျင်မြတ်လာဝေနေသိစေတော်မူသောမြတ်စွာဘုရားကိုဝန္တာမိဂုဏ်တော်ထုံမွန်းပုံတော်မှန်းလျက်ချီးမွမ်းတော်မနာပနာညိုကျိုးလက်စုံမိုးရွေရှိခိုးကတော်ပါဤဖုရား အတ္တိပစ္စည်းနဲ့တွဲပြီးတော့နတ္တိပစ္စည်းတဲ့မရှိမှဂျေဇုပြုတယ်တဲ့အမှန်တန်ဉာဏ်တော်ကြီးပါတယ်အမှန်တန်ဉာဏ်တော်ကြီးပါတယ်ရှိတော့ဂျေဇုပြုတဲ့တရားကလည်းတမျိုးရှိတယ်တဲ့မရှိကိုမရှိမှဂျေဇုပြုတာကလည်းရှိတယ်တဲ့ဥပမာဘာနဲ့ပြကြတော့ဆိုတော့ရှင်မိငိမ့်သွားလို့ရှိရင်အမှောင်ရောက်ဖို့တမင်လို့ရသေးလားမလို့ရပါဘူးမိသာငိမ့်လိုက်မှောင်သွားတာအဲ့ဒါမိရဲ့ငိမ့်ခြင်းသ
ြင်းပြီနောက်နောက်ဆက်ဖြစ်ဖို့ရန်ကျေးဇူးပြုလိုက်တာပဲဟိုရှေးတုန်းက
Chidunga Anandara Dhammanandara Bishinya Dhabodrupe. Achame, Saisera Daibya Piyaon Jesu Piyu Chura Lupe. Di Nati Bishigale, Do Mashi Bhu. Do Mashi Yen, Abdem Chiyelu, Mabyobe, Mabyodaro, Jesu Piyu Dabe. Edi Nati Bishimiyo Gale, Emadan Sane, Anandara Dhammanandara Ne, Agonon Dure, Agonon Dure. Tayadabo Agonon Dure. Jesu Piyu Bhu, Tati Jenga Madu. Oga Anandara Ga, Mimi Achame Mashi Yon, Piyen, no? Not a pit that Sega Jared Laman is in it, Sepsi, the logo. Eddie Sepsi and the young Jesu Dagoro, Anandra Daddy Luke, or the Eddie Dayarwe, Mashima Jesu Dano, Uba T. Bim, Eddie Long James alone, Mashima Jesu Dano, Eddie Mashima Jesu Dago, Nati Jesilo, or Daddy Jenquelo, Tabido Hora Mudaba, the Abu Hora Mabu Tadiga. Mashi go, Mashi ma, Jesu Piyu Nene Tati Mulu, Nati Piyasi Lu, Buddha Miyaswaga Hora Mubiyan Bare, Nati Piyasi Ne, the word, Wigata Piyasi. Wigata Piyasi Yo, Ne Yang Kwe, Piyau La Yang Yau Du, Go Nao Sei Se, Piyak Kwen Pele Ye, Se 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 Yi, Kien Kwa Jin Hudo Tati Du Piyan, Jesu Piyu Nene Do, We get that busy day at the Neon Quebio. Last word there, a chain board, no? Neon, she don't lama 29. Neon came my lion, limp in there. At the loop up there. She say go. She say that they do. Gin the hammer, no say dig. She say nine there. McGinlo, she and Mapisi nine go. Dabian, Nati Machida, net. We get that gin down there. But two they don't look so. Oh, Ponyo, yes, she is here, Gide Gale. Machida, and again, a two other gone. Cho be there now, Bama, Machido, Jingle, Machilo, Corda. Cho be, Bama Machu. The Choga, Cho be the Nene Baba Gale, Jan Lede Barego. Mob, Cho be, Bama Machido. Eddie, Bama Machima, Jesu, you name it, Tadigo, Nati Tadido, Covade. Bama Machida, that did you, Moho Devu. Gendavi? Uba T. Ben Bida, Gendavi. Gemma, Jesu Punane, that did you, wicked at that did you, Kovade. Nalevasino, wicked at that did you, Gendavi. Gempiang Babi, Jesu Pude. Nadi Dadiga, Machido, Jesu Pude. Eda Jamulu, you seen them your Buddha, Yaswaga, Quebido. Ubamane, Sisiadodiga, Piabi, Jesu Bubum, Diabade. We get up with a young Neyangue Biao. Layang Yao do. Go now say, say, Chicken, Billy. Sisi say, ye, Gimpiao Chin Hudo, that he do bien. Jesu Bu name though. We get up busy, Diabi. Ati Bogo, that doa, Dunga, Mano. Diadaboda, Tinsha, Shibadi, Daga. Idi do. Body down the venue, Uzwajana, Didi ဝိကတနဲ့အဝိကတအပြန်အလှန်လာပြန်ရောခုနကအဋ္ဌိနတ္ထိယခုဝိကတအဝိကတဒီအဝိကတပစ္စည်းကကင်းပြောက်မသွားမှယေရှုပြုတာကင်းပြောက်သွားရင်ယေရှုကိုမပြုနိုင်ဘူးအဲ့ဒီတတ္တိကိုအဝိကတပစ္စည်းလို့ခေါ်ပါတယ်တာကိုဘာနဲ့တူတုံးလို့ဆိုတော့ဟိုသမုဒ္ဒယာရေတဲမှာငါးတွေလိုက်တွေနေကြတော့ သမုဒ္ဒရာကြီးကငါးလိပ်တွေရှိတုံးကျေစုပြုတာငါးလိပ်တွေတစုံဒီဖမ်းသွားလို့ကိုယ်မော်ရောက်သွားရင်သမုဒ္ဒရာကြီးကကျေစုမပြုဘူးအဲအဲ့ဒီလိုသမုဒ္ဒရာကြီးကငါးလိပ်တွေကိုမကင်းမကွာဘဲနဲ့အတူတကွဖြစ်နေတုံးကျေစုပြုတာမျိုးကိုအဝိကတပစ္စည်းလို့ခေါ်တယ်အဲ့ဒါလို့တရားတွေဒီအပြန်အလှန်မကင်းမကွာဘူးရှိနေကြတယ် အဲ့ဒီမကင်းမကွာရှိနေကြတဲ့အတိုင်းကျေစုပြုနိုင်တဲ့တတ္တိကိုအဝိကတတ္တိလို့ခေါ်ပါတယ်အဋ္ဌိပစ္စည်းနဲ့အကုန်လုံးတူအကုန်တူတယ်ဒါပြန်အဋ္ဌိပစ္စည်းနဲ့အဝိကတပစ္စည်းဘယ်လိုတူတုံးလို့ဘယ်လိုထူးတုံးလို့ဆိုတော့အဋ္ဌိပစ္စည်းက
อุบาทิเป็นชีอุบาดงในเจซูปิวได้ทีดงในเจซูปิวได้เบนดงในเจซูปิวได้เออตุกะตัตติตะမျိုးอัพเกตะปิสิกะมะเก็งมะฉုတ်ขึ้นเจซูปิวเออตะโหดิอุบาทิเป็นดงในเจซูปิวเหมือนตุกะฉုတ်ขันนี่เจซูปิวดากะตัตติสิเดฉုတ်กันนี่ไปมะฉုတ်เตวูงาไม่ฉုတ်เตวูเมนูไม่ผิดเตเนดิโลกูเออโหนอกนอกใส่ไม่ผิดเตเนงาไม่ฉုတ်เตวูนอกใส่ไม่ผิดเตเนตะโลบ่เลยลูจีดิกะ မင်းတို့ငါမသေးသေးဘူးငါသားမင်းတို့မနှိမ့်စက်နဲ့ဟဲ့ငါမသေးသေးဘူးငါသမီးမင်းတို့မစော်ကားနဲ့အဲ့ဒါမျိုးလို့သူမကင်းမကွာခင်ကျေးဇူးပြုနိုင်တဲ့တတ္တိကိုအဝိကတပစ္စယတတ္တိလို့ခေါ်ပါတယ်ဒါကိုသမုဒ္ဒရာရေကငါးလိုက်တွေကိုသူမကင်းမကွာခင်ကျေးဇူးပြုတဲ့အနေမျိုးကိုဥပမာပြကြပါတယ်အဝိကတပစ္စယောသမုတ်နေရေငါးလိုက်တွေကိုမကင်းလေပဲထောက်ပံ့နေသူ ပစ္စေပစ္စယုတ်ပံပစ္စေပစ္စယုတ်မကင်းချုပ်ပဲပစ္စုတ်ပံအခိုက်၌ထောက်ပံတတ်သောအဝိကတတ္တိဒုဖြင့်ကျေးဇူးပြုနိုင်သောတရားသည်အတိပုဂ္ဂိုလ်တတ္တဝအသူငါမနှောတရားသဘောသာထင်ရှားရှိပါသည်တကားဣတိဤသို့ဘောဓင်တံသဗ္ဗညုတာညံတော်သာဖြင့်ဥစွာကြနာတိတိမလျင်မြလာဝိနေသိစေတော်မူသောမြတ်စွာဘုရားကို ဝန္ဒာမိဂုံတော်တုံမွန်ဘုံတော်မှန်လျက်ချီးမွမ်းတော်မနာပနာညိုကျိုလက်စုမိုးရွေရှိကိုကတော့ပါဤဖရာသာသာသာကောင်းလိုက်တာနော်ဗုဒ္ဓမြတ်စွာရဲ့ညံတော်ကြီးလေချီးကျူးလို့အမရနိုင်အောင်ကောင်းတယ်နော်သိကောင်းတာပဲအဲ့ဒီဗုဒ္ဓမြတ်စွာရဲ့ညံတော်ကြီးနဲ့ဟောတော်မူထားတဲ့ အတွက်ကြောင့်မို့လို့လေခွန်ကြီးတို့ခုနကကိုလိုမြရွတ်သွားတယ်ဘုဒ္ဓမြတ်စွာကဒီအလုံးအနိစ္စတွေဒီအိုအိုလူများတတိထားလို့အလုံးတတိထားလိုက်စမ်းတယ်သွားစေကာလာခါသမယဝဲပထမခြေလှမ်းယုံနံတန်တို့လှမ်းတူတီးရမရောက်ကြဘူး ဒီအနိစ္စဒုက္ခလေပထမခြေလှမ်းလှမ်းလှမ်းကျင်တဲ့စိတ်ကဖြစ်တယ်လေလှမ်းကျင်တဲ့စိတ်ကဖြစ်တော့ပထမခြေလှမ်းလှမ်းလိုက်တယ်ဟောစိတ်စေတသိက်နန္တရားတွေဖြစ်တယ်အဲ့ဒီနန္တရားတွေကြောင့်စေတသိက်ရုပ်ဆိုတဲ့ရုပ်တရားတွေဖြစ်တယ်ပထမခြေလှမ်းမှာဖြစ်တဲ့ယုတ်နံစိတ်စေတသိက်ရုပ်တရားတွေဟာဒုတိယခြေလှမ်းမရောက်ဘူးဒီမှာပြတ်ခဲ့တာပဲဒုတိယလှမ်းယုတ်နံတန်းလိ လန်းတတ္တိယမရောက်ကြပင်ဒုတိယခြေလမ်းမှာဖြစ်ပြနေတဲ့စိတ်စရတိတ်တွေဟာတတ္တိယခြေလမ်းမရောက်ပါဘူးကောင်းပြီလေတဲ့ဒလို့တလှမ်းချင်းတလှမ်းချင်းသာမရောက်တာမဟုတ်ဘူးတဲ့တလှမ်းတွင်လီမြောက်ဆင်တမျိုးတဲ့ဒီခြေတော့ကိုပျောက်ဖွေရန်စိတ်ဖြစ်မှပျောက်တာမြောက်ချင်တဲ့စိတ်ဖြစ်မှခြေတော့ကြီးမြောက်သွားတာဘယ်နည်းနဲ့မြောက်တုံးလို့ဆိုတော့ခွန်ကြီးတို့ကသိရှင်းတယ် ဒီစိတ်ကြောင့်ဖြစ်တဲ့ယုတ်တွေကတကူလုံးဖြစ်တာစိတ်ဖြစ်ပြီဆိုလို့ရှိရင်စိတ်ဖြစ်တည်နေတပြိုင်တည်းယုတ်တွေကတကူလုံးဖြစ်တာတကူလုံးဖြစ်တော့စိတ်ကခြေတော်ကြီးကိုမြှောက်ပြီးတော့ဒီကြွပြီးတော့ရှေ့တိုးကျင်တော့ကအဲ့ဒီစိတ်တစားယုတ်ထဲမှာပါတဲ့ဝါရောတက်ကလေတက်ကဟိုပထဝီအာဘောတေဇောဝါရောဆိုတဲ့ဓာတ်ကြီးလေးပါတဲ့လေတက်ကတတ္တိကောင်းတာလေအဲ့ဒီဝါရောတက်ကတတ္တိကောင်းတော့
Dutiya phit daw le sait sei ratai dwe phit de niyan yodda ka wayodda jaw ma ti ma ta kle myaw tatiya phit pyan daw le ma ti kala ma ti ma ta kle myaw de che di a chein ma gade ta thaim ka phit de ma hou la oh a ri daw ma ti ma ta myaw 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 la ya ga le pyaw de che di a chein ma chi daw ji myaw pi da phit twa de di di wayodda jaw wayodda jaw da lan twin li myaw sin ta myo ชื่อโตตะผู่ชื่อเราจี้เหมี่ยวပြီးတော့ชื่อโตရတယ်ခုနကလို့ပဲစိတ်ကြောင့်ဖြစ်တဲ့ရုပ်တွေဆက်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 ဖြစ်တဲ့နေရာမှာဝါရောတာရဲ့တတ္တိကြောင့်ชื่อเราจี้ဟာชื่อโตသလိုမြင်နေကြတာအမှန်တော့ชื่อเราจี้ชื่อโตတာမဟုတ်ဝါရောတာတွေကชื่อနန်းโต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 ပြီးတော့ရုပ်တွေဖြစ်အောင်ကျေးဇူးပြုနေတာရုပ်တွေကชื่อโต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 ပြီးတော့ဖြစ်နေတယ်စိတ်ကလည်းชื่อโตโตโตပြီးတော့ဖြစ်စေလို
The land when Li Miao Sin the Miu She Do the Pong Xiong Bong the Wad. Now Chiga, She Go Do the Go, She Chi Go Xiong Ha Di De. She Chi Go Xiong Ne Gam Chi De Se Dwe, Yo Dwe Ga, She Chi Go Xiong Ne Ani Miu Ne Di Pshet Dwa Da Be. Canali, Canali, let your teacher did emma. Say, still, baby, a magic ship beat up. Magic pianita. She do the bones, young dung, the wa. Ocha, the kin. Ochavi. Why, you're that thing, my swan, you know, but two we does swan lavi. Say, got ocha yen lavi, ocha yen, but two we so that daga, a little ga, swan lavi. She don't you, oh, jado, oh, oh, jado, oh, jado, the nene and TV, Eddie. เอาจ๋าตรงมาဖြစ်တဲ့ยုတ်တွေစိတ်တွေနန်းတွေအဲထိတယ်နေရာမရောက်ပါဘူးတကဖြီးပြီးတော့ကဖြီးပြီးတော့နင်းလိုက်ဒီအလုံး6အစိတ်6ပါးရှိတယ်เนาะဖြီးပြီးတော့ဖြီးပြီးတဲ့နောက်ဖြီးပြီးနင်းတယ်ပထဝီဓာတ်လွန်ခဲ့နေတာအဲ့ဒီအချိန်မှာဖြစ်တဲ့ยုတ်တွေဟာဒီအစိတ်6ပါးမှာ ကြစိတ်တစိမ့်ဖြစ်တဲ့ရုပ်တွေနန်တွေဟာနောက်စိတ်ဒုတိယအစိတ်မရောက်ဘူးမရောက်ဖဲနဲ့သူ့ဖြစ်ရာဖြစ်ရာအစိတ်မှာပဲတဲ့တဲ့ချုပ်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 သွားလိုက်ကြတာဥပမာဘာနဲ့တူတုံးဆိုတော့တန်းအိုကင်းထဲမှာနန်းတွေထည့်ပြီးတော့လှော်တဲ့အခါမှာနန်းတွေဖြစ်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 မြည်ပြီးတော့ကြက်ကုန်ကြသလိုပဲရုပ်တွေလည်းပဲဒီလိုပဲသူ့အပိုင်းနဲ့သူ့အပိုင်းန
Tara Bemasi Mele, Alum Anadaji Babe, Lu Tearoga, they be the Anisa Duga, Nadago, Sientare. Oh, Lumia, the D, Talo, Twase Gala, Kadameawe, Patama, Che Lang, Yonan, Dandu, Landu Dia, Meojabu, Dudia, Lang, Yonan, Dandi, Landa Dia, Meojabin, the Landuin Lee. Miaosin de miu, she do de pong, London de wa, au cha de kim, ti jin de lui, pi nin si yong, de yue yue lan yong nan dan du, na o gin de nan dui jet du, chip bien ni ja, anisa di, do ga, anada ji de ga. คนงาอไดบ่เลยอกုံลงเปลี่ยนไปแล้วผิดๆเกลิสิ้นซะจาจังเนาะอนิสสะทุกข์อนัตตาจีเวคันนาโกเนี่ยตูงาไม่ရှိဘူးปู่โกตัตตวะไม่ရှိဘူးอัตตะกองแท้ไม่ရှိဘူးเอริจะจ้องยาฤบุทธะเมสวากูโดดไดตีไปแล้วตัตตวะฤตีอ๋อห่อดอมูไล่ตากูโดดไดตีดากะแลตะอันตะโอจีเอริตีไปแล้วห่อดอมูทาไล่ตากะแลตะอันตะโอจีเอริตะอันตะโอจีโกไล่ไปแล้วตูรกงเลยตีไล่จาดากะแล တကယ်မရေမတွက်နိုင်အောင်ဒီအသင်ချေမကတတ္တဝါတွေကလည်းသိလိုက်ကြတာဝမ်းမြောက်စရာကောင်းလိုက်တာလို့ဘုန်းကြီးတို့ကလည်းအဲ့ဒီဗုဒ္ဓမြတ်စွာရဲ့တရားတော်တွေကိုကြည်ပြီးတော့စိတ်ကြီးဝင်တယ်ဆိုကြပါစို့အိုးတို့ဖေယကိုတော်တိုင်းသိတာမှသိသိချာချာသိဒီတရားတွေကိုပဋ္ဌာန်းပစ္စည်းနဲ့တတ္တိတွေခွဲပြီးတော့သိတော်မူလိုက်တာလေသိသိချာချာသိတတ္တိတွေခွဲယုံမကဘူးအနန္တရပစ္စည်းများနဲ့ဆိုတော့ ပဲစိတ်ပြီးတော့ပဲစိတ်ပြီးပဲစိတ်ပြီးတော့ပဲစိတ်ပြီးဥပမာဒီမျက်စိနဲ့ရူပါယုံကိုမြင်တယ်လို့အလုံးကသိနေကြတယ်နော်ဘုန်းကြီးတို့ကဒါကိုစိတ်ပြီးတော့တတိထားလိုက်လို့ရှိရင်ရူပံပထမစိတ်ဒေနာတိတံဒုတိယစေတသာနာမံတတိယစိတ်ဒေနာအတံသတုတစေတသာလို့ဒီရူပါယုံတစ်ခုကိုမြင်တယ်ဆိုရင်ပဲစိတ်လေးမျိုးခွဲထားပြီပထမဆုံး မြင်တဲ့စေမြင်တာပဲရှိတယ်ဘာမှမသိဘူးမြင်တာမြင်တာဘာမှန်ကိုမသိလိုက်ဘူးမြင်ရတာနဲ့မသိဘူးတဲ့ခုမိမိတို့အမှတ်တမဲနဲ့မြင်တာတွေအများကြီးပေါ့တနေ့လုံးကသိလိုက်ကြလားမသိလိုက်ဘူးအဲ့ဒါလို့ပေါ့မြင်တော့မြင်တယ်မသိပါဘူးရူပံပထမစိတ်ဒေနာအဲ့ဒီမြင်တယ်ဆိုတော့ကစိတ်တွေဘယ်လောက်ရှိတုံးလို့ဆိုတော့စက္ကုဝိညာဉ်တဲ့ဒါကသူမြင်သိ မြင်သိတာလို့စကားပြောတာမသိပါဘူးဒီမြင်တာပါပဲမြင်တဲ့ဟာကိုအသိခေါ်လိုက်တာမြင်ပြီးတော့သိတယ်လို့ဒီလိုမထင်နဲ့မြင်တဲ့အသိဒါပဲပြောတယ်ဘာမှမသိဘူး
Saku Winnie Nagu, Eddie Ayungu, Lekane, Tambade Sign, Say, Sepchet. Lekan Bidogo, Disego, Songzane, Tandirna Say, Di Ayungu Songzane, Tandirna Say, Sepchet. Bido Ababello, Etabe and Etabello, Sure, Sumpian Nay Laude, Chene Side, Wu Tose Pit. Eta and Eta Dama Sumpian Nay Babule, Dia Balo, Sumpian Nay De, Wu Tose Pit. Bidoma, Zokona Jim Pit. Saku Wenyin, Tambade Sain, Tandirena, Wu Tose, Zokona Jim. Bidoma, the Dayong Say, Najim Pit. Eddie had a pony to Benelo, Dimado, Buddha, Yasa, Hodon, Mudo, pony to Machine. Eddie, say, Sovarobo, Alono, second a cello, Sibare. Eddie, second a cello, Chede, a chima, Ruba Yongo, Diva Lalo, Sura, Madi, Deba, Mina Vati, Madi. Dajon, why am I a Mini, a Miniha? Now say they Machelo, Mudro, Madibu, Mina Vati. Rubam, Batama, say Dena. Patama says that the Zetemobuno, a Conagaho, second nature, a grim bad seat. Didan to the assi, Edim Leve, Monoda Raways, and Zozo, your say, Cindy. Pirama, a Baru Bayombe, Luye Rubayombe, Lumuleve, Mombadu Mibewaye, you buy yum bello tea. Edro da dia, dia did it. ดูดีรูปายงก็เน่นๆๆๆมาตีနိုင်ดิบ่แล้วจะมาตีตรงซะรอดีไส้เล่เล่မျိုးเล่မျိုးเล่ไส้บ่ฮู้เล่မျိုးเล่สุผิดไปแล้วมโนดวาระตะตะเนี่ยดีไส้ดีอายุงก็จี้ยันเหรออ่าดาบดุเยรูปายงเว้ยดาแลมโนดวาระเวซันซอๆๆๆผิดยันเหรอตะซุไม่หละเนาะเนี่ยมโนดวาระเวซันซอๆๆๆผิดยันเหรอ เฮ้มะหละบาเปล่ะมโนตระเวสันซอๆๆๆผิดเปลี่ยนอยู่เอ้อตรุวิธีฤอะญาจีจ่อมาบดุรูปายุงบดุอศีลละเดมะหละบุเอ้อนี่ซ้มผัดตัดเดสิทธิ์ฤผิดเดสิทธิ์บ้องกูเลดิจ้าเด่ผิดเดบวนสิทธิ์กูไม่เปล่าเนตะแกกูอะยาเทนเดสิทธิ์ฤกูอะญาจีผิดต่อมาบารูปายุงโลติยาบาเดมะจ้าละบาล่ะโนติ่ดอติ่ญันน่ะเบ้ซะรออู้แล้วเปี่ยวตะเจ็ดติมากระเดะตะติมะกะสิทธิ์ฤผิดเนเดอุษาเบ้บาจาไล่มะดู อกုံโนดิสิทธิ์ผิดตาพ่อโลรูปังปฐมสิทธิ์เดนาติตันทุติยสิทธะตานามันตัตติยสิทธิ์เดนาอัตถังสะทุฏฐสิทธะตาโลเอตโลพุ่นนี่โดมะโดดิวิธิติชาพี่โดพุทธะมัสวาเยนอกกะไล่ไปชิชิยะหันโดจีดิกาสะหาพี่โดปะทะโลพุ่นนี่โดอธิจาโดลิโอสิทธิ์จี้วนเมซอวนเสียหลูเรลงๆไม่ติไหนเดอติฤโกพุ่นนี่โดมาอะญาจีติถาโด สิกก็เบลุผิดตัวแล้วเนี่ยญิงตัดเนี่ยญาติมาติเตยฤสิ้นซะแล้วติเตยฤเยลุติเตยฤเปียวลุติเตยฤอายุอยู่ပြီးတော့อนิจจาฤอนิจจาฤผิดๆผิดๆผิดๆแล้วตัวล้วนนี่ก็อ๋อพุทธะมัสสวาเยตาวกะพุทธะมัสสวาเยตะบี้ผิดยาได้ဥษาหามิมิโลอะด้วยเอมตันก้าวมาล่ะบลาวก้าวนู กบี้กบ้าลนต่อแล้วเป้ดิพญาไม่ตุ้ยหยาบอะไรกบี้กบ้าลนต่อแล้วไม่ตุ้ยหยาเดพุทธะมัสสวาเยตาวกะตะบี้เอซุบ่าတော့ดกะดกะมะเอเอตะโลผิดหยาเดองค์สาหาตึกก้าวมาล่ะโลวนตาไล่ตาวนตาไล่ตาวนตาไล่ตาปิติผิดไล่ตามะเลดิพญาเยตะบี้ดกะดกะมะดิพญาตาธนากูปิゅနေเดเสียตะมะดิพญาตาธนากูปิゅနေเดเอดกะดกะมะ มะลีถ้ากบ้ามะสวาลุ่มไปมั้ยไม่ผิดแค่บุไม่ผิดแค่บุยะคู่ผิดหยาได้องค์สาตึกก้าวมาล่ะโหลปิติฤทธิ์ผิดไปแล้วสิทธิ์จี้ဝင်เด้สิทธิ์จี้ဝင်เด้สิทธิ์จี้ဝင်เด้พ่อนี่โลกะดีเตียฤโกสิ้นซาไปแล้วสิทธิ์สิทธิ์เงินๆเนี่ยญาติมาดิดีเตียฤสิ้นซาไปแล้วนี่ไล่มาเพียงอนิจจาทุกข์อนัตตาฤกั่วๆกวนๆทินล่ะโหลวนตาไล่ตาวนตาไล่ตาที่พุทธะมะสวาเนี่ยตุ้ยไปแล้วดีเตียฤตีหยาได้องค์สาดีเตียฤจ้างสีเน
ตะยังพุทธะตัมโพธิติธัมเมปิธัมมะตัตติโยอโหโนตัตตะตุตัตตังอโหโนธัมมะสิงตะนังโยสีโนมะไกยังละยังตะช่องเปียนเวอองลันซ้วนซ้วน
ล้วนแต่หลูๆอัญญ์อ่องน้อมหมู่เนี่ยพระยาดิจำเมบีชินเอาสินเลยผิดใต้เป็ดล้วยเสสะมโนเตยาตบอรู้กูละกองวิธีตบอเนี่ยดิบาพี่တော့บาพี่บาพี่တော့บาพี่ชินเอาสินพี่တော့ผิดนี่แหละอุสาริกูละพระยาฮ้อတော့หมู่เด้ผิดบี้ยินแล้วผิดบี้เปียผิดบี้เปียผิดบี้เปียตะคู่เนี่ยตะคู่เสร็จไม่ทัวบุเนาะเป็ดๆๆๆพี่တော့เป็ดๆๆพี่တော့ตั๋วเลยหลู เอตุลุเตยตบอริพุทธะเมสวาฮ้อတော်มูเดธรรมเมปิชินเอาสิ้นละเยผิดใต้เป็ดล้วยเสสะมโนเตยตบอรู้กูละกองตัมมะตัตติโยปิเตยใต้อีตักขังปิละเยตัตติอินอาสวัมภกาโตกูละกองฮ้อတော်มูไลตาสิทธิ์วิญญ์วิญญ์ก็เบเตยเบเตยริกูเบลุเจซุปิฤติดีโลแลเบลิพุทธะเมสวาฮ้อတော်มูไลตา ไอ้นี่สิทธิ์นอกก็บาได้ผัตตะรู้โอ้ผัตตะหาระเนี่ยเจซุปิฤติเวรณาจ่อတော့เวรณาหาระเนี่ยเจซุปิฤติเอติญญาจ่อတော့แลติญญาอันใดเอเจซุปิฤติเสรณาจ่อတော့แลเสรณาหาระเนี่ยเจซุปิฤติเตยะตะบုတ်ตะบုတ်เตติเตยะตะบะตะบะมากูปะทั้งปิสิเนี่ยแลพี่တော့ฮ้อတော်มูไล่ตา ไอ้ดัจจีเลบะก็นอกๆอุปาทายุคติโกเจซุอตุรุผิดเตอุปาทายุคติโกเจซุปิฤติเนี่ยฮ้อတော်มูไล่ตาธรรมเมปิชินเอาสินเลยผิดใต้เป็ดล้วยเสสะมโนเตยตบอรู้กูละกองธรรมตัตติโยปิเตยใต้อีตักขังปิเลยตัตติอินอาสวัมภกาโตกูละกองตะยังพุทโธโพธิมันไดยิตาใหญ่เว โกไดสะถวินติเมนโดมูปีติผิดล้วยโหอมัตตมะกะเลเนาะดิอติกะเลดิญญานยะดอมูอองดิอติดิญญานดอจิยะดอมูอองดิอัตเสสิสิงบงมะสวาซ้นพี่รอทานะปุกะยะบาเดเนาะกุมปะกาตนะทานะตะคุกะมาบ่ปะเบ้เนทานะเสสิจิโกเลติจินเนกะบาตะติงอตวินมาปุกะยะบาเดเนาะตีละเดงาบาตีละกะซาพี่รอตีละฤทธิ์ 6 ติเกยะบาเดเนาะดิตีเดอะฉิงกะเลกะตาบอดิมันไดมาขณะกะเลเนตัปปุตตะญานดอจิยะเด ဒီရပါမယ်အကြောင်းရှိကအထောက်ပံ့နေတဲ့အသက်စီစဉ်နေမြတ်စွာဆွံ့ခဲ့ရပါတယ်နော်တရားဘုဒ္ဓဘောဓိမန္တန်ရိပ်သားမြိုင်ဝဲကိုတိုင်စတွင်သိမြင်တော်မူပြီသည်ဖြစ်၍တံဘောဓေတိတိတံသမျှဝိနည်းယကိုမြွက်ဟာလှည့်ဖို့သိစေတော်မူခဲ့ပေသည်တိတံသမျှကိုဘုန်းကြီးသိတာတိတံသမျှကလေးပါဘုဒ္ဓမြတ်စွာသိသလိုအဝေးကြီးအဝေးကြီးအဝေးကြီး ဘုန်းကြီးမပြောနဲ့ဘုန်းကြီးမပြောနဲ့အဲကတော့ဘာရဲ့မရှင်သာအောင်ပညာကြီးတဲ့အရှင်သာရိပုတ္တရာကိုတော်တိုင်ဒီဘောဓိမန္တန်မှာဗုဒ္ဓမြတ်စွာသိတဲ့အသိမျိုးကိုအရှင်သာရိပုတ္တရာကိုတော်တိုင်ကိုမသိပါဘူးဒီအဲ့တလောက်ကြီးကျယ်တဲ့ညံတော်ကြီးနဲ့အဲ့တလောက်တရားတွေကိုဟောတော်မူခဲ့ပါတယ်တတ္တဇိနတာအောင်မြင်တဲ့တံဘောဓိမံဝဲအောင်လံဆွင့်ဆွင့်လွှင့်တလူလူထူအောင်တော်မူမြတ်ဗျာဤ ဒုဒ္ဒတံတရားဓမ္မဩဝါဒကိုကြားရွှင်ပြောသားတော်သမီးတော်ဖျားခြင်းသည်အဟောနောကုတွေ့ကုတာကုโจပါသဖြင့်ကိုမာခုနေဩဝံမြောက်ဖွယ်ကြီးပါတကားတဲ့ဒီဗုဒ္ဓမြတ်စွာရဲ့ဩဝါဒတွေကိုကျမ်းနာပြီးတော့နေရငါဗုဒ္ဓမြတ်စွာရဲ့သားတော်ငါဗုဒ္ဓမြတ်စွာရဲ့သမီးတော် ဘုဒ္ဓမြတ်စွာသာသနာတော်ကြီးကိုငါချစ်မြောက်နေတဲ့သမီးတော်အဲ့ဒါလို့ဖြစ်ရတဲ့ဥစ္စာမဖြစ်ခဲ့ပါဘူးမဖြစ်ခဲ့ပါဘူးကဘာဘုံမြတ်စွာလုံးမမဖြစ်ခဲ့ပါဘူးအဟောနောကိုတွေ့ကိုတာကိုဂျိုးပါသဖြင့်ကိုမာခုနဲ့ဩဝံမြောက်ဘွယ်ကြီးပါတကံဓမ္မစိန်တဏံတမတသက်သက်ရှင်းအောင်ဆက်၍ဖြစ်ပြနေဟံကြောင်းကျိုးမှန်ကို ဖန်ဖန်ခွဲဝေးကြမ်းစီ၍နေရခြင်းသည်တဲ့တိတ်စိတ်တဲ့နေရာမှာတရားတွေတွေးပြီးတော့ကြမ်းနေရတာလေသိကောင်းတာပဲသိကောင်းတာပဲအာတရားကြီးတယ်ပုဂ္ဂိုလ်တ္တဝါသူငါမရှိဒီတရားသဘောတွေရှိနေတယ်အဲ့ဒီတရားသဘောတွေဟာလဲရှင်းအောင်ဆဲပြီးတော့ဖြစ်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 ဒါလို့နေတယ်လို့ဒါတွေတွေးပြီးတော့နေရတဲ့ဥစ္စာသိကောင်းပါလားလို့ ธรรมสิทธิ์ตนังธรรมตะเตชีหนอเสยฤทธิ์ผิดเปญเนียนจ้องจุ่มังกู
ဟံဗံခွဲဝေကြံစီဝေနေရခြင်းသည်အဟောနောကုတန်တန်တွင်ညာယောင်လင်း၍ရှင်းကာရှင်းကာဩအာယဝေကြီးပါရက ဒီနည်းနဲ့ဒီသာသနာတော်ကြီးကိုချီးမြှောက်နေတာဒီနည်းနဲ့ဒီသာသနာဝန်ကြီးကိုထမ်းနေတာဘုန်းကြီးတို့ရဲ့တရားဓမ္မတွေကိုဒီနည်းသိပါစီတော်လို့ပြောနေတာဘုန်းကြီးတို့ရဲ့ရဟန်းတော်တွေသာမဏေများဒီနည်းအတိုင်းလိုက်နိုင်ပါစီတော်လို့ဩဝါဒပေးနေတာဒီဩဝါဒတွေရှောင်လဲလို့မရဘူးလျှော့လို့မရဘူးဘုန်းကြီးတို့ကဒီအတိုင်းနေရာကရှေ့တိုးဖို့သာရှိတယ် ဘုန်းကြီးတို့ဒကာဒကမတွေကိုဒီအတိုင်းသိရာကရှေ့တိုးဖို့သာရှိတယ်နောက်ပြန်ဆုံးပြီးတော့အပေါ်စားနေလို့မဖြစ်ဘူးဘုန်းကြီးကျောင်းကတန်ဃာတော်တွေဒီအတိုင်းနေရာကရှေ့တိုးဖို့သာရှိတယ်ပြန်ပြီးတော့လျှော့ပေးလိုက်ဖို့ဘုန်းကြီးမှမရှိဘူးအလုံးကဘုန်းကြီးကိုစမ်းကြင်ပဲလှုပ်ပြီးတော့ကိုအရှင်ဘုရားညွှန်တဲ့လမ်းအတိုင်းတပည့်တော်တို့မလိုက်နိုင်ပါဘူးဆိုရင်ဘုန်းကြီးကခွဲရပါမယ်ဒီပရိသတ
ပထမနဲ့ဆိုင်ပြီးတော့တုတ်တန်အဓိပ္ပာယ်ပြောရင်ပြောရင်ကတခါတလေငါတယောက်တည်းနေမှာထမရဲ့ဖြစ်မှာမဟုတ်ပါဘူးထမရဲ့တချိန်လုံးကများဒီစိတ်ကိုအမြဲကြီးဖြစ်သွားတယ်တောင်ကြောက်ပေးလိုက်မယ်တော့မထင်ကြပါနဲ့ဘယ်လိုတို့လိုက်နိုင်မလဲလို့ဆိုတဲ့ဥစ္စာကိုသာယူစားပါလိုက်နိုင်တဲ့၍မဲ့ဖို့နေပါနဲ့နီးလုံးလို့နီးလုံးလို့ကောင်းပြီဒီလိုသိရတော့ပြီးုံနဲ့ပဲကျေးဇူးများလားလို့ဆိုတော့
ยุคนั้นน่ะสิเด้ปุคคตัตตวะตุงามะสิยุคนั้นน่ะสิเด้ปุคคตัตตวะตุงามะสิยุคนั้นสิเด้นั้นน่ะสิเด้ปุคคตัตตวะตุงามะสิเอ้ยที่ที่อย่างไล่อ่ะบ่เนี่ยอเมที่ยุคเนี่ยต่อมามะปี้ได้ผู้ล่ะมะปี้ได้บ่ผู้ยุคนั้นน่ะสิเด้ปุคคตัตตวะตุงามะสิเอ้ยที่ที่อย่างโกไล่โกไล่อ่ะมาบ่ไล่โกไล่อ่ะมาบ่ ถ้าเนี่ยปกโกตัตตวะตุงามะสิโลติยုံเนี่ยตาวันเจไปแล้วเลยสรุปเบ้เป้าไม่เลยอารมณ์ยုံนั้นเลยครับผิดเป็ดอนิจจาทุกข์อนัตถ์ผิดเป็ดอนิจจาทุกข์อนัตตะอนิจจาทุกข์อนัตตะนี่มาตามมาทิฏฐิแม้กินผิดไปแล้วชื่อเป็ดตัวดิชื่อเป็ดตัวกัตตกะชุโลชื่อเห็นတော့ဖြင့် อนิจจทุกข์อนัตตะโหลชุอย่าบ่แม้อนิจจทุกข์อนัตตะโหลชุยုံเนี่ยแหละไม่ปี้ได้บ่กูขันธ์กุฎเด้มาสิได้อวิชชาเอ่อโมหะหมองยิกินพี่တော့มาตัณหาโลภะฤยย่อตัวย่อตัวยากะกုံตัวย่อตัวเด้สรุปอริยะออดั้นဖြင့်เอ้ยเต้ย่อตัวเด้สรุปอริยะอเลดั้นဖြင့်เต้กုံคั้นตัวเด้สรุปอริยะยะหันดาจีဖြင့်โหลเอริจะมาโอนาเตยิทุกข์เบิกะโลพี่တော့ อติกะตะนิพพานะดะอะเพ็ดเนี่ยมิปิโลจัญญ์มาบาเอริที่อย่างตินั้นมาพ่อนี่โดอติหาเจตสุมะเด้โหลตรุณ้าเลซ้ํามาเนาะตรุณ้าเลซ้ํามาทีละพ่อนี่ก็ก้าวเนาะเพียงใต้ก้าวกะบีเตย่าก็แลใต้ก้าวบีเตย่าก็อสิ้นสิ้นติโพลั่นหญ่นน่ะก็แลใต้ก้าวนี่บีนอกซ้องอวิชชากงคันโหลยะหันดาผิดเตอติลั่นก็หญ่นนี่บี อาตวะกงคันตนากงคันโหลยะหันดาผิดเตอติลั่นก็หญ่นนี่บีใต้ก้าวบีใต้ก้าวบีทุกขะกะติเอ็งใหญ่บาบีโหลสรุปพ่อนี่โหลก็เปลี่ยนพี่รอต้วยอย่าบ่แม้โตชี้กังอมตะก้าวบีปุพเพสกตะปุญญะดาชี้กังโตก้าวๆนี่ปิゅเกใต้ก้าวน่ะเวบดุเบวาเนี่ยปิゅเกเด้อเด้อไม่ติดหูชี้กะซวยမျိုးมิบะเสียตะมาฤชี้ๆบวะกะ ช่วยမျိုးมิบะเสียตะมาฤใต้ก้าวเกลือโตชี้กะรอกังก้าวปิゅเกบีกังก้าวปิゅเกลือหมดดีดีบวะมาปริตันนี่เนเรซวยเองเวปริรูปะเทตะตึนๆเลี่ยวปะก้าวเม็ดเดอะยะมาโตปริตะรีเนยะเดชี้กังก้าวไล่ละก้าวก้าวลีซวชี้กังเบมิเบผะเบซวยเบမျိုးเบเสียตะมาเนี่ยปิゅเกเดอไม่ติดหูชี้กังโตก้าวลีซวทีนั้นเปียวเสียชื่อเดอะရှင်พะยาสายีตอกยีกะใต้ปิ๊ดอะไม่ก้าวตาหู โอ้နိုင်ငံญาติมาတော့သိပြီးတော့အထက်တန်းကြတာပဲသူတို့ကသာပြီးတော့ပရိရူပတေသမဖြစ်ပါပဲဘူးလား
တပည့်တော်တို့ရောင်ရည်ဝယ်ရည်တွေမှာအမတန်မှာဆင်းတော်ဆင်းရဲဖြစ်ပါတယ်သူတို့မှာတော့တကယ်တနေ့ကိုတမ်းမောင်များစွာဝင်တဲ့တထဲကြီးတွေတောင်ရှိပါတယ်တပည့်တော်တို့စီမမရှိပါဘူးသူတို့စီကသာပြီးတော့ပတိရူပတေသမဖြစ်ပါဘူးလားလို့ဆိုတော့ဘုန်းကြီးကအဲ့ဒီတဲ့သူတို့တဲ့နတ်ပြေကသာပြီးတော့ဒီလိုသာတွေးတန်းဆိုလို့ရှိရင် ဘုန်းကြီးပြောနေတဲ့ပတိရူပဒေသကရှေ့ကိုအဆက်ကောင်းတာမကောင်းတာကိုကြည့်ပြီးတော့ပြောနေတာပါနော်ရုတ်တရက်ကလေးခန်းစားဖို့ရန်အရေးကိုကြည့်ပြီးတော့ပြောနေတာမဟုတ်ပါဘူးရုတ်တရက်ခန်းစားဖို့အရေးကိုကြည့်ပြောနေလို့ရှိရင်တော့နိုင်ငံခြားကဒီသိအဲတနေ့တဲ့နဲ့တမ်းပေါင်းများစွာဝင်တဲ့တထဲကြီးတွေတဲ့အမတန်ပါတဲ့နတ်ပြည်ရှိပါတယ်အမတန်ပါတဲ့နတ်ပြည်ဒါကြောင့်ဘုန်းကြီးကဒီတရားရှိတဲ့နိုင်
ไอ้ชื่อกันก็ปฏิรูปาเตตะปู่ไล่ลงหมู่พ่อนี่โดดีเตหาฤเนี่ยตุ้ยอ่ะได้ไม่หุล่ะบาไปแล้วงงๆตรงก็โพธิบัวฤก็ตะชู่มิบาฤก็ซุๆๆงามิซุเอ่อพุทธังปูเสมิใหญ่ไล่ตาตบอจะไล่ตาธรรมังปูเสมิเอ่อตังฆังปูเสมิโอ้ซ้นๆๆๆๆงามิก็ซ้นๆๆๆไล่ตบอจะกูตึกตบอจะกู ดาปฏิรูปาเตตะยောက်တော့ตัปปุริตะตูรอก้องฤโบบวามีบากะสาပြီးတော့တွေ့ကြရတယ်မဟုတ်လားနတ်ပြည်မှာနတ်သမီးနတ်သားတွေဆွန်းလောင်းเสียမရှိဘူးဒါနပြုเสียမရှိဘူးအမတန်တကယ်တတိထားတဲ့တရားတို့ဟာဒါနပြုခြင်းလို့ရှင်လူပြေလာပြီးတော့လူရောင်းဆောင်ပြီးတော့ဒါနပြုရတယ်ဥပမာဒါနပြုเสียမရှိဘူးကောင်းပြီဒါနပြုเสียမရှိလို့ရှင်သီလစောက်တည်เสียမရှိလား ပြောတယ်ဥပုပ်ကျိုးတယ်လို့ဆိုတယ်နတ်သမီးတွေကအနာပိုသိပုဒ်တန်နေတော့နတ်သားတွေဥပုပ်ကျိုးတယ်တဲ့ပြီးတော့ဒီနတ်ပြည်ဘုန်းကြီးဘယ်နဲ့လို့သွားဝင်မှာတော့မသွားမှာဘူးဒါဖြင့်နတ်ပြည်တွေဥပုပ်ကျိုးတယ်ဆိုလို့ရှိရင်တဲ့ဒီတနေ့ကိုတန်ဖို့များစွာအဲငွေဝင်တွေရှိနေတဲ့တထဲကြီးတွေတထဲကြတော်တွေဥပုပ်စောင့်ညံပါတယ်လားစောင့်ညံမှန်မှန်သိမတယ်လားစောင့်ညံကောင်းတဲ့ဥပုပ်မကျိုးပြီ
ပြီးတော့ဘုရားကြီးကလည်းဘုန်းကြီးမလို့ရှင်ဘူးပတိရူပတေသလို့ဘုန်းကြီးမဆိုးနိုင်ပါဘူးဘာဖြစ်လို့လဲသူတော်ကောင်းတွေနဲ့ပေါင်းတင်ဆက်ဆံဖို့ရန်အင်မတန်ခဲရင်သွားပြီ။ဒါဘုန်းကြီးတို့စီမတော့ကအဲရှေးကကုသိုလ်ကံတွေကပြုခဲ့လို့နဲ့တွေ့ရဲ့အဲဒီနောက်ထပ်ဆက်ပြီးတော့ကံတွေကောင်းဖို့ရန်ဟာဒီလိုဘဝမျိုးကိုအဲရှေးကံကညွှန်ပြလိုက်တာအကျိုးပေးလိုက်တာပတိရူပတေသရောက်လာတယ်။ ပတိရူပတေသရောက်လာတော့ဘုဘွားကစားပြီးတော့ကောင်းတဲ့လမ်းညွှန်ပြကြ။ဒါကြဲကောင်းတဲ့အဆုံးမဩဝါဒတတ္တမသဝနာကိုကြားနာရ။တတ္တမသဝနာကိုကြားနာရတော့ဘုန်းကြီးတို့စိတ်ကလေးကြီးကောင်းကောင်းထားတာတဲ့အတ္တတမပဏိတိ။၁၄ပါးဘုန်းကြီးတို့မှာပြည့်စုံနေတယ်။၁၄ပါးပြည့်စုံနေတော့အတ္တတမပဏိတိစိတ်ကောင်းထားဖို့သာသိလိုတာပဲ။မိဘတွေကောင်းကြပြီနော်။ဘုဘွားတွေကောင်းကြပြီနော်။ เนยาฐานะก็อเมสุไม่ก้องไปแม้โลดีเตียะเนี่ยเนี่ยปกโกฤทธิ์ด้วยก้องญาพี่เนาะตรุปุพพิสะกตปุญญะดาโซเดตัมปัตติเสปฏิรูปปฏิตาตื่นเนี่ยเลยออกปะก้องญาเดตัมปัตติเสมิบามิก้องผ่าก้องโบก้องบัวก้องนี่เนี่ยတွေ့ရတယ်သဗ္ဗုတိသူပနေတိယဆက်အဲ့ဒါလို့ဆက်နေနေပြည့်စုံပြီးတော့နေလို့မို့ဘုန်းကြီးတို့တရားကောင်းနေနာရတယ်ငဲငယ်ကစပြီးတော့အဆုံးမကောင်းနေရခဲ့တယ်ဘုန်းကြီးတို့ကဘု து ကိုအကြရမှာတို့ဘယ်နိုင်ငံကိုအကြရမှာတို့တလို့သဗ္ဗုတိတာနဲ့သူတို့တွေးကြရဲ့လားတလို့သူတော်ကောင်းတရားကိုသူတို့နားရရဲ့တလို့ဆိုရင်မိမိစိတ်ကိုမိမိဘာနဲ့လုပ်ပြီးတော့ကောင်းအောင်သူတို့ထားတတ်ကြမလဲဘုန်းကြီးတို့ကစိတ်ကောင်းကောင်းထားတာပြီသူတော်ကောင်းဓက္ခန္တာရှိလောဘမဖြစ်နဲ့လောဘမကြီးနဲ့ဖြစ်ဖြစ်အောင်တော့လောဘမကြီးနဲ့ဒေါသမဖြစ်နဲ့ဖြစ်ဖြစ်အောင်တော့ဒေါသမကြီးနဲ့ကုသိုလ
ကြောင့်ဂုံမကာသနာဒါနာကိုမပြုကြပါနဲ့
อุบโบทเรียนสร้างเนี่ยก็เลยเบี้ยวบ้าอุบโบกูไม่สร้างยาบ้านเนี่ยปีบิดาดาอุบโบทเรียนสร้างยาวะวิปัสสนาภาวนาปวามยาเนี่ยอาการจ้าเลยตะแกงกูเตียยาวใส่ใส่เย็นเย็นเนี่ยปวามยาจ้าซ้ำมาตุ้มยาตะแกงอะเพ็ญจี้ยงเลยมาปวามยาจ้าบ้านเนี่ยลูกพ่อนี่ลูกก็เลยอกงลงล้ำมันกูเปล่าไหนเนี่ยเนาะถ้าจังอารมณ์ดีตะการะกมะฤดีกูกูตัมปัตติเสร็จ 4 บ้านเนี่ยไต่ใส่เนี่ยเฉยมาจู้ๆซาๆเนี่ยอลุโลจ้าซ้ำมา ကိုနေရာနဲ့ကိုကောင်းတဲ့ကောင်းအောင်သာပြင်ဖို့ဘဲလို့နှလုံးထားပြီးတော့စတုစေကံဝုဒ္ဒိယနာယာနံဗလပရိဂဟံယာနာယမတံပါရံကတံပုရိသဂာရိယံစတုစေကံတံပတိဆက်၄ချက်စုပေါင်းဆက်ကောင်း၄ခုလီတထတော်ဗလပရိဂဟံယံပေါင်းခွင့်ပြုငါဥဘို့တို့ကိုစီဆောင်ကြအုတ်ချုပ်အထတော်ဘုံငါပါဆိုတာတတ်တင်တရေလေတရားတရားကယုံလိုက်တာ อินทรีย์ไม่ผิดหรอกตระดียะก็ยุ่งเลยตาวิริยอินทรีย์จุสานี่แหละเลยจ้ามายึกโกตาจี้พี่รอจุสานี่แหละดิวิริยอินทรีย์ก็บ่าวก้าวเนาะตะไนนะเรดาเวตวยโหลตาธนาจี้เบลุก้าวอ้อมปิยะมะแลสาเรเบลุล่วยอ้อมเยยะมะแลสาเรเบลุเนนาเลอินทรีย์โซเรอีกะกะดากะแลดิโลเนียมาเวสายพี่รอนี่รอพุ่นนี่เยบุงงาอุกะแลใต้ก้าวน่ะเวสตุเสกังตัตถะโพวิริยะโพตะติโพตมะริโพ ปัญญาโพสุเรบุงงาอุกะเลยอมตะก้าวน่ะเวสตุเสกังตัมปัตติเสร็จ4เจสุปองเสกองเลกุลีตัตถะโตปะลาปริกะหันยันปองควินภโญงาอุโพโรโกสีสร้างจะอุจโจอัฏฐะโตอาลุงเนี่ยดิได้ชื่อเลยเนาะกูอ่ะกูดิซึนซาพี่แล้วโตดแอ่งน่ะลุบอ่ะอาลุงดิได้ชื่อเลยเนาะยานังอตวะลิยินลิยินอะญะตินลีอะเอไคจีแมกินดิหุโตยินเปลี่ยนโลจีกูโหล นิพพานที่อย่างเปลี่ยนมาเลยอ้าเอมตังก้าวเนี่ยยินเปลี่ยนนี้ขึ้นมาเลยบ่บ่าได้ยินเปลี่ยนเนาะคนน่ะก็ตระตัตตะโพฤาบ่าได้อุชุนี่ได้ยินเปลี่ยนบ่ตัมปัตติเสร็จ 4 สตุเสกังตัมปัตติเสร็จ4เจสุบ้องเสกองเลกุลีตัตถะโตปะละปริกะหันยันบ้องขวินผู่งาอุโพโรโกสีสร้างจะอุจโจอัฏฐะโตยานังอตวะลิยินลิยินอะญาตินลีอายินไคภีแมกินดีหุโตยินเปลี่ยนโดจีกูใต้เน่ดาโกไม่ใจกูเหมี่ยนแลเหมี่ยนยะมั้ยอ้าแลสิยะมั้ยไล่แค่อ้าลงไล่แค่ดีดียินญาณนี่ติ่นมั้นยะมั้ยยานัง อตวาลิยินลิยินอมยาตินลีอายินไคภีแมกินดีหุโตยินเปลี่ยนโดจีกูวุฒิยานามะติ้งมะซองลีเสยจ้องภิ่งก้องซวออสินม้องกะนิ่ยอมตังปารังอีเป้มาเนอาลุงเตยฤโหเปลี่ยนยอกมะเบกินยามิอมตะขอญุ้งเขมาจุ้นโตยานายากิเลสาหูยันตุเปผ่องบ้งอะหมยอกโตมะจอกมะนาอะหยอกตวาญิงกา ปุริตกาลียังยอกจ้ามังกาปุเยยามิกบะเลโยลุ่งละမျိုးကိုกาตังงาอุโบจုံอภอลุ่ยมะซุยาเสปิลุบิอันตะดีอาตุอาตุอาตุติตะหลอกก้องเดอติญังตะหลอกก้องเดลั้นเซนကိုพ่อนี่เปาะเปิ่นနေไต่ตา ตางารอมะကိုနေတိုင်းဩဝါဒနဲ့ပြောပေးနိုင်တာဒီဘုန်းကြီးရဲ့အဲတရားဓမ္မအမြတ်ကိုတွေ့ရာကြုံရမှာပြောပေးနိုင်တာဟာဒီတရားတော်ကြီးပါပဲဒီဘယ်နည်းနဲ့မှမလွဲနိုင်တဲ့ဒီပဋ္ဌာန်းတရားတော်ကြီးကဟောဒီအကြောင်းကြောင့်ဒီအကျိုးဖြစ်တယ်ဒီအကြောင်းကြောင့်ဒီအကျိုးဖြစ်တယ်လို့သုံးသင်တော်မူထားတဲ့တရားတော်ကြီးပါပဲဒါကြောင့်ပဋ္ဌာန်းတရားတော်ကြီးကိုဘုန်းကြီးတို့လေအမြဲတည်းထားပြီးတော့ များစွာကျမ်းနာခဲ့တဲ့ပဋ္ဌာန်းတရားတော်ကြီးကိုအိမ်မှာဖွင့်ပြီးတော့နားတဲ့အခါမှာတရားတော်ကိုမြင့်မြင့်ခုံပေါ်မှာရှိပါစီနော်မိမိတို့ကကလထိုင်ပေါ်မှာအဲချမ်းချမ်းသာသာကလေးနဲ့မလေးမစားဒီလိုနားထောင်ပြီးတော့မနေလိုက်ကြပါဆယ်ငါးမိနစ်မိနစ်20ဖြစ်ဖြစ်ရက်နာပြီးတော့အဲ့လိုနားကြပါတော့ပြင်းနေအောင်ဒီရက်ပေါင်းများစွာအတွက်ဟောထားတဲ့တရားတွေကိုတဲ့ဒီ
တရားစာတရားစာလောက်ကိုဖွင့်ပြီးတော့ဖြည့်ဖြည့်တသာနာကြပါနော်အဲ့မတန်ကောင်းတဲ့တရားကြီးကိုအကြောင်းပြုပြီးတကလားဒီမိမိတို့အတွက်မက်ဖို့နေပါအထစ်အကျိုးများလိမ့်မယ်လို့နာရင်နာရင်အနေစာဒုက္ခအနတ္တလို့ရှုပြီးတော့ယုံနံနေသာရှိတဲ့ပုဂ္ဂိုလ်တ္တဝါမရှိဆိုတာတွေတရားတိုင်းတရားတိုင်းမှာဘာနေတာဖြစ်တော့အဲ့ဒီတရားတွေနှလုံးသွင်းပြီးတကလားပဋ္ဌာန်းတရားကြီးကိုမျက်မြန်နုံနုံနဲ့ရှိခိုးပြီးတော
Ananda neya patanam wunde ananda gosaram. Idai ananda neya tamanda patan yamya didana roji nai. Muni na muni tudim payasindi. Nana bagara tanani. Hedu aramana sadi miyabya ajaunde yarugu. Bodhi dani davinu danyando davim. Uzwa jana bibi malayim. Miala wene dizero mugelevi. Ananda gosaram asom machi kumong didi. Nyando ida chesaya pido mudo. Dang ananda naya patanang. Miam yong boye ni zong jue da. Jije mi mo tu patang dizanaro jigu. Wunde dada daka junge swafin. Jung la di kai upin daywe. Ni chai la swa. Siko gadova ipeya. Amen. Amen. Amen.